ဆက်ချင်လို့ရှိရင်တော့တော်လှန်ရေးကတော်လှန်ရေးနဲ့အငင်းဒီတော်လှန်ရေးရဲ့အောင်မြင်မှုလမ်းစာဖြစ်တဲ့ထိမ့်ချုပ်နေခြင်းဒါမှမဟုတ်လွတ်မြောက်နေခြင်းကျွန်တော်ခတရားမှာဖြစ်တယ်ဒါမှပဲဒီလွတ်မြောက်နေမြေကနေကျွန်တော်တို့အခြေခံပြီးမှဒီတော်လှန်ရေးကိုရှေ့ကိုတွန်းထုတ်ရမှာရှေ့ကိုခြေတက်ရမှာဖြစ်တယ်အားလုံးမင်္ဂလာပါFreedom of Myanmar channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တတိထူးတတိကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံဆွေးနွေးသံတမန်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းသက်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဆိုတော့ကျွန်တော်တိုင်းပြည် Union of Burma ကြီးတဲ့အချိန်မှာနေအလွတ်မြောက်နေမြန်မာဒီကအကောင်းဆုံးကကချင်းစကိုင်းမကွေးချင်းဖြစ်နေတယ်။ဘာကြောင့်လဲ?ခုနကကျွန်တော်အစမှာပြောခဲ့တယ်ကျွန်တော်တိုင်းပြည်ကကမ္ဘာအင်အားကြီးနိုင်ငံနှစ်နိုင်ငံတနည်းပြောရရှင်ဒီမိုကရေစီဒီမိုကရက်တစ်ဥဆောင်တဲ့နိုင်ငံနဲ့ကွန်မြူနတီဥဆောင်တဲ့နိုင်ငံနှစ်နိုင်ငံကြားမှာညံ့နေတဲ့တိုင်းပြည်ဖြစ်နေတယ်။ဆိုတော့အခုအရှိတ်ဘက်ကိုကျွန်တော်မျှော်လိုက်လို့ရှင်အရှိတ်ဘက်မှာရှိထင်းချုံနေတဲ့တရုတ်ကြီးကကျွန်တော်တိုင်းပြည်အပေါ်ဘယ်လိုအသုံးချလဲတိုင်းပြည်ကိုဘယ်လိုဆက်ဆံလဲကျွန်တော်တိုင်းပြည်အတွက်သူကဘယ်လောက်အသုံးချဖို့အစီအစဉ်ရှိလဲဆိုတာကျွန်တော်တို့သိကြည့်တာဟုတ်ပြီအရှိတ်ဘက်ကဒီလိုရှိလို့ရှင်အနောက်ဘက်ကိုကျွန်တော်ကြည့်ရအောင်ဒီအနောက်ဘက်ဆိုတော့အိန္ဒိယနဲ့ကျွန်တော်တို့မြန်မာဒီ Union of Burma ဆက်ဆံရေးကိုကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့အိန္ဒိယရဲ့ကျွန်တော်မြန်မာအပေါ်မှာယူနီယံဘာမာအပေါ်မှာထားတဲ့ policy ကအရှိတ်ဘက်က policy ထက် clear ဖြစ်နေတယ်ဆိုတာကျွန်တော်မြင်နိုင်တယ်။ဒါဒီမကဘူးဒီအရှိတ်ဘက်ရဲ့လက်ရှိတော်လှန်ရေးဆင်နွှဲနေတဲ့အပေါ်အားပေးမှုနဲ့ဒီအာဏာရှင်စနစ်ကိုတောင်းကန်ပေးမှုနဲ့အနောက်ဘက်ကအားပေးမှုကိုကျွန်တော်ချိန်ထူးကြည့်လိုက်တဲ့အခါကျတော့ဒီတော်လှန်ရေးအတွက်ကျွန်တော်အနောက်ဘက်ကပို့ပြီးမှအားပို့ကောင်းလာတယ်ဆိုတာကျွန်တော်မြင်တယ်အဲ့ဒါအကြောင်းမလို့ဒီ back နောက်ကနေပတ်ပူးမဲ့နိုင်ငံရဲ့နေမြေဒေသရဲ့ကျွန်တော်ကြည့်လိုက်တဲ့ခါကျတော့အကောင်းဆုံးကစကိုင်းရဲ့ချင်းရဲ့ကချင်းအင်းရဲ့မကွေးရဲ့ဒီနေမြေအကောင်းဆုံးကိုကျွန်တော်ပြောခဲ့တာဖြစ်တယ်ဒီနေမြေထင်းချုပ်တဲ့နေမြေလွတ်မြောက်နေမြေကျွန်တော်တို့ဖန်တီးနိုင်မှာပဲဒီအာနာရှင်လက်ကင်တို့စကားစလက်နဲ့ကင်ဒီကလည်းပြည်သူရင်ခွင်ခူးလုံးလာချင်းလာတဲ့အခါတိုက်ရင်အလိုက်သူတို့ဝင်ရောက်ဖို့ပေါင်းနိုင်တယ်သူတို့ရဲ့တင့်ကားတွေလည်းသူတို့မောင်းချလာနိုင်တယ်နောက်ဆုံးတိုက်လေရင်တောင်မှသူတို့မောင်းချလာပြီးမှအဲ့မှာသူတို့ခူးလုံးလို့ရတယ်အခုကြည့်လိုက်ပါကျွန်တော်တို့ထိမ့်ချုံနေမယ်မရှိဘူးလွတ်မြောက်နေမယ်မရှိတဲ့ခါကျတော့ဒီစကားစားဖက်ကကျွန်တော်ဘီတူရင်ခွင်ခိုးလုံးချင်တဲ့เนาะလေတရေဒီရှိရင်တော့ဘယ်မှာခိုးလုံးမလဲဥမာတိုက်လင်ရင်ဒီကိုဟိုခိုးပြလာပြီးမှကျွန်တော်လွတ်မြောက်နေမယ်မှာသူတို့ခိုးလုံးချင်တယ်ဘယ်မှာခိုးလုံးမလဲလွတ်မြောက်နေမယ်မှာမရှိတာကြီးကိုတိုက်ရင်လိုက်ပူပေါင်းချင်တယ်ကဲဘယ်မှာပူပေါင်းမလဲနောက်မှာသူတို့မိသားစုရှိတယ်အဲ့မိသားစုလုံခြုံရင်းနဲ့မိသားစုအရေးကိုနောက်ဆံမတင်ဘူးကျွန်တော်တို့ဘယ်မှာထားမလဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒေါ်လှန်ရီးလုတ်ပြီးမှတော့ပေးဆက်မှုကရှိပြီးသားဖြစ်နေတယ်အခုတောင်မှပေးဆက်မှုကထောင်တောင်းရှိနေပြီအဲ့ဒီပေးဆက်မှုထက်များအောင်မယ်မရဘူးဆိုတဲ့စင်ချီနဲ့ဒီဒေါ်လှန်ရီးကိုကျွန်တော်တို့တွန့်ဆုတ်ပြီးမှဒီတော်လှန်ရေးမြန်ပြီးမြောက်နိုင်တဲ့လမ်းစာရှိရတာ ਨੇ ကျွန်တော်တို့မလုပ်ခဲ့လို့ရှင်ဒီတော်လှန်ရေးเนาะပေးဆက်မှုများယုံတင်မကဘူး ਨੇ ဒီတော်လှန်ရေးကြဆုံးနိုင်ကြရှုံးနိုင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေးမြန်ပြီးမြောက်ဆက်ချင်လို့ရှင်ပထမချက်ကလွတ်မြောက်နေမြေဖန်တီးရမှာလွတ်မြောက်နေမြေတနည်းပြောလိုက်လို့ရှင်เนาะဒီတော်လှန်ရေးဖက်ကเนาะခြေကုပ်ယူထားတဲ့နေမြေကိုကျွန်တော်တို့မရမက
ဖန်တီးရမှာအဲ့ဒီခြေကုပ်ယူထားတဲ့နေရလွတ်မြောက်နေမြေကလည်းခုနကကျွန်တော်ပြောတဲ့ချင်းစကိုင်းမကွဲမကွဲတော့ထားလိုက်အောင်ပူပြီးလွယ်ကိုအောင်ချင်းစကိုင်းကချင်းဒီအနောက်ကျောတလျှောက်ကပြီးနေနှစ်ခုနဲ့ဒီအနောက်ကျောကပြီးနေနှစ်ခုနဲ့စကိုင်းတိုင်းကိုကျွန်တော်တို့ပေါင်းစည်းပြီးမှလွတ်မြောက်နေမြေခြေကုပ်ယူတဲ့နေအတော်လှန်ရေးခြေကုပ်နေမြေကျွန်တော်တို့ဖန်တီးနိုင်လို့ရှင်အခုနကျွန်တော်ပြောတဲ့အနောက်ပေါ်လစီကလည်းအလူလူကျွန်တော်တို့ဖက်ရင်းလာမယ်ဘာကြောင့်လဲဆိုတာကိုအခုကျွန်တော်ရှင်းပြမယ်မရှင်းပြခင်လေးမှာကျွန်တော်အတူချုံနဲ့အိန္ဒိယရဲ့ကျွန်တော်တို့Union of Burma ပေါ်မှာထားတဲ့ policy နဲ့ဆက်ဆံမှုနဲ့သူတို့ရဲ့စီးပွားရေးသူတို့ပူးတွဲလှုပ်ဆောင်ခဲ့တဲ့အချက်တည်းရဲ့တရုတ်ရဲ့မြန်မာပေါ်ထားတဲ့ Union of Burma ပေါ်ထားတဲ့policy နဲ့အတုံးချမှုတွေကိုကျွန်တော်အနည်းချင်းနဲ့ကျွန်တော်ရှင်းပြမယ်ပထမအိန္ဒိယနဲ့မြန်မာဆက်ဆံရေးအခုလက်ရှိမှာအိန္ဒိယကနေပြီးတော့ကျွန်တော်တို့ Union of Burma နဲ့เนาะ project နှစ်ခုလုပ်ထားတာရှိတယ်။အဲ့ဒီ project နှစ်ခုက American dollar 485 million 485 million ပို့ project ပို့ရှိတယ်။ project တစ်ခုက India နိုင်ငံ Guwahati ကနေတက်လာပြီးမှဒီအရှိမြောက်ဒေတာကိုဖြတ်ပြီးတမူးမော်ရဲကနေဝင်လာမှာစကိုင်းတိုင်းကနေကျွန်တော်တို့ဒီမကွေးတိုင်းကနေရန်ကုန်ကနေထိုင်းနိုင်ငံမဲဆောက်ထိသွားတဲ့เนาะသုံးနိုင်ငံချစ်ကြည်ရလာမှာကြီးဆိုတာရှိတယ်ဒုတိယအချက်ကကလဒန်ပရောဂျက်ကဒီအိန္ဒိယကလကဒါကလကဒါကနေစစ်တွေကနေလာပြီးမှဟိုလာရှူမန်လေးကနေမီဇိုရမ်ကိုပြန်ပတ်တဲ့ရီလာနဲ့ကုန်းလိုင်းဆက်သွေးထားတဲ့ပတ်လန်လာမကြီးဒီကုရှိတယ်အဲ့ဒါအိန္ဒိယကဘာကြောင့်ဒီမြန်မာ Union of Burma ကိုအသုံးပြုပြီးမှဒီဆက်သွေးရီလာမကြီးနှစ်ခုကိုသူကအကောင့်ထဲ project American dollar 485 million ထားပြီးမှလုပ်ခဲ့တယ်လဲဆိုတာကျွန်တော်တို့ကြည့်ရအောင်ဒီ project သုံးနိုင်ငံချစ်ကြည်ရလာမကြီးရောဒီအိန္ဒိယသမုဒ္ဒရာကိုဖြတ်ပြီးမှကလကတာကနေစစ်တွေရင်းနဲ့စိတ်ကန်းကနေဝင်လာပြီးမှဒီစစ်တွေကနေမန်လေလာရှူမန်လေဒီစကိုင်းကနေရာကြီးလန်းကိုသွားပြီးမှမီဇိုရမ်ကိုပြောင်းဝင်တဲ့လာမကြီးဘာကြောင့်ဒီဟာဖုတ်ချင်တယ်လဲဆိုရင်အဓိကကဒီ Union of Burma ကိုအသုံးပြုပြီးမှတရုတ်ရဲ့တောင်တရုတ်ပင်လယ်ထိန်းချုပ်မှုနဲ့အိန္ဒိယသမုဒ္ဒရာဒီဘင်္ဂလားပင်လယ်ကိုထိန်းချုပ်မှုစိုးမိုးမှုကြိုးစားနေတဲ့ in တရုတ်ရဲ့ policy ကိုတိုက်ဖြတ်ဖို့အတွက်ကြိုးစားနေတယ်။ဘာကြောင့်လဲဆိုတော့တရုတ်နဲ့အိန္ဒိယကနှစ်ပေါင်း80ကျော်နေနေမိတ်ပြဿနာရှိခဲ့တယ်ဒါဒီမကဘူးဒီအာရှအတိုင်းမှာเนาะအင်အားအကြီးဆုံးနဲ့အဖွန့်ဖြူးဆုံးအဖွန့်ဖွန့်ဖြူးမှုအမြန်ဆုံးနဲ့လူဦးရေအများဆုံးနိုင်ငံချင်းထနိုင်ငံဖြစ်နေတယ်တတိယချက်ကနိုင်ဒီနိုင်ငံချင်းထနိုင်ငံရဲ့နိုင်ငံကြီးအုပ်ချုပ်ရေး policy ကလည်းတရုတ်က communist အိန္ဒိယက democratic ဖြစ်နေတယ်ရည်နဲ့မီးသူတို့တွားတယ်လမ်းကြောက်ပါတယ်ဆိုတော့ဒီနိုင်ငံကြီးနဲ့နိုင်ငံကအခုနှစ်ပေါင်း80ကျော်ရှင်ပြန်တဲ့နိုင်ငံကြီးနဲ့နိုင်ငံဖြစ်နေတဲ့ခါကြတော့ဒီနိုင်ငံကြီးနဲ့နိုင်ငံရှင်ပြန်မှုရဲ့အာသာချက်နဲ့အာနေချက်ကကျွန်တော်တို့တိုင်းပြည်ပေါ်မှာမူတည်နေတယ်ကျွန်တော်တို့တိုင်းပြည်ကိုကောင်းကောင်းသူတို့အသုံးချတယ်လို့ကျွန်တော်တို့ကလည်းသူတို့ကကောင်းကောင်းအသုံးပြန်လေအသုံးချလိုက်လို့ရှိရင်ကျွန်တော်တို့အတွက်လည်းအကျိုးရှိတယ်လို့သူတို့ရဲ့ဒီနိုင်ငံနှစ်နိုင်ငံ policy ဒီ
ပြိုင်ဆိုင်မှု policy မှာလည်းသူတို့အတွက်အကျိုးရှိတယ်။အဲ့ဒါကြောင့်မလို့အိန္ဒိယကဒီတောင်တရုတ်ပင်လယ်မှာတရုတ်ရဲ့ခြေလှယ်မှုရဲ့အာဘင်္ဂလားပင်လယ်အော်ဒီအိန္ဒိယသမုဒ္ဒရာအာအစိတ်ပိုင်းတစ်ခုကိုထိန်းချုပ်ဖို့အတွက်ကြိုးစားနေတဲ့တနည်းပြောလိုက်ရင်တောင်အာရှနိုင်ငံတွေကိုအာစီးပွားရေးအရာနိုင်ငံရေးအရာထိန်းချုပ်ပြီးမှဩဇာခံဒေတာတစ်ခုဖြစ်အောင်ဖန်တီးချင်တဲ့တရုတ်ရဲ့အာနိုင်ငံချ policy ကိုအိန္ဒိယကလုံးဝလက်မခံအဲ့ဒါကြောင့်မလို့ဒီနိုင်အတူအာတရုတ်ရဲ့ကျူးစားမှုကိုတရုတ်ရဲ့အာကြံစီမှုနဲ့တရုတ်ရဲ့ဒီ policy ကိုတိုက်ဖြစ်ဖို့နဲ့အနိုင်ပိုင်းဖို့အတွက်ဆိုရင်တော့အခုနပြောတဲ့ဒီကျွန်တော်တို့ Union of Burma ကိုသူကအသုံးချဖို့လုပ်နေတယ်အဲ့ဒါကြောင့်မလို့ဒီသုံးနိုင်ငံမဟာမိတ်လမ်းမကြီးနဲ့ဒီစစ်တွေရင်းနဲ့စိတ်ကိုင်းအာကလကတာကနေအာလာတဲ့စစ်တွေအာလာပြီးမှစစ်တွေရောက်လာစစ်တွေရင်းနဲ့စိတ်ကိုင်းကိုဝင်ဒီကနေမန္တလေးလာရှူရှမ်းပြည်နယ်ထိရှမ်းပြည်နယ်ကနေဟိုးအာမဲခေါင်ထိသွားတဲ့လမ်း Now ဒီမန္တလေးကနေအာကုန်းလမ်းကနေစကိုင်းလမ်းကိုဖြတ်ပြီးမှရာချီလမ်းကိုဖြတ်ပြီးမှအာအိန္ဒိယအရှိမြောက်ဘက်မီဇိုရမ်နဲ့ဟိုးမြောက်ဘက်အစွန်ထိသွားတဲ့လမ်းမကြီးကိုအာထူဖောက်ပြီးမှဒီအတိုင်းတရုတ်ရဲ့ခြေလှယ်မှုနဲ့တရုတ်ရဲ့အာဆိုးမှုမှုကိုတိုက်ဖြတ်ချက်တိုက်ဖြတ်ဖို့သူက policy ချထားပြီးမှ American dollar 485တန်းเนาะ485တန်းเนาะညှို့နှံပြီးမှသူကလုပ်ထားတယ်ဒီ SD project ကိုသူကအိန္ဒိယဘက်မှာအကောင့်ထည့်ဖို့နေပြီ Thailand ဘက်လည်းအကောင့်ထည့်ဖို့နေပြီအခုကျန်တာကကျွန်တော်တို့တိုင်းပြီ Union of Burma အစိတ်ပိုင်းမကျန်တော့အဲ့ဒါတော့မှအခုနကျွန်တော်ပြောတဲ့စကိုင်းတိုင်းကနေဝင်လာမှအာမကွေးတိုင်းမန္လေးတိုင်းရန်ကုန်တိုင်းကနေဟိုအာထိုင်းနိုင်ငံမြေဆောက်ပုံဝင်ရမှာဆိုတော့အဲ့ဒီကျန်နေတဲ့သူ့ရဲ့အာမဟာဗျူဟာအတွက်အမတမအရေးကြီးတယ်ဒီလမ်းမကြီးကိုအကောင့်ထည့်ပုံနိုင်ဖို့ဆိုရင်တော့ဒီနေရာကိုကျွန်တော်တို့ထိန်းချုပ်ဖို့လိုတယ်ဒီနေရာထိန်းချုပ်နိုင်ဖို့ကျွန်တော်တို့ကဒီအိန္ဒိယအစိုးရကိုကောင်းအသုံးချမယ်ကောင်းပန်ပူပေးနိုင်မှာပန်ပူပေးနိုင်တယ်လို့ပန်ပူပေးတယ်လို့သူကလည်းကျွန်တော်တို့ကိုကောင်းကောင်းပြန်လေပြီးမှအကူအညီပေးရမှာဆိုတော့ဒီ policy ကိုအကောင့်ထည့်ဖို့ပေးဖို့အတွက်ကျွန်တော်တို့ကအိန္ဒိယအစိုးရကိုချင်းကတ်တတ်ဖို့လိုတယ်ဒီမှာကျွန်တော်စကားမဆက်နဲ့ကျွန်တော်နည်းနည်းပြောမယ်အခု Argan Army ဆိုတာဒီလောက်နှစ်တူအာဒီစေစုနှစ်တခုအတွင်းမှာဒီလောက်အင်အားတူတက်နိုင်တာကောင်းဆောင်မှုကောင်းတာလဲပါတယ်လို့တကယ်တော့တရုတ်ရဲ့အိန္ဒိယအာနိုင်ငံချ policy ကိုထိန်းချုပ်ဖို့အဓိကတော့အချက်ဖြစ်တဲ့ရခိုင်ပြည်နယ်ဒီစစ်တွေကြောက်ဖြူရည်နဲ့စိတ်ကနဲ့ဒီကမ်းလွန်ပင်လေထိန်းချုပ်ဆိုးမိုးဖို့တကယ်တော့အချက်ဖြစ်တဲ့ Argan Army ကိုတရုတ်ကကောင်းကောင်းအသုံးချတယ်အဲ့ဒါဘယ်သူမှငင်းလို့မရဘူးတရုတ်က Argan Army ကိုအသုံးချလို့အိန္ဒိယကဒီ Kalanan Project ဆိုတဲ့အာစစ်တွေရင်းနဲ့စိတ်ကမ်းတောင်မှအကောင့်ထည့်ဖို့လို့မရဘူးဖြစ်နေတယ်အခုကြည့်လိုက်ပါနော်အခုကြည့်လိုက်ပါကျွန်တော်များပြောဆရာမလို့တော့တရုတ်ရဲ့ခြေလှယ်မှုနဲ့တရုတ်ရဲ့အာ policy ကအထင်သာပေါ်နေတယ်ဒီချိန်မှာကျွန်တို့ကအိန္ဒိယအစိုးရကို blame လုပ်နေတယ်အိန္ဒိယအစိုးရကအာဒီမိုကရက်တစ်နိုင်ငံကျွန်တို့တို့တိုင်းပြည်လဲဒီမိုကရေစီရရှိဖို့အတွက်ဒီမိုကရက်တစ်နိုင်ငံနဲ့ဥအာတွားချင်တဲ့နိုင်ငံဖြစ်နေတော့ဘာကြောင့်ကျွန်တို့တို့ကိုမကူညီတာလဲဘာကြောင့်ကျွန်တို့တို့ကိုမထောက်ပံ့တာလဲဘာကြောင့်ဒီစက္ကစမြောက်နိုင်ဥဆောင်တဲ့ဒီဖက်စစ်ဘလူးကိုစစ်ဘလူးကိုထောက်ပံ့ပေးနေတာလဲဆိုမှကျွန်တို့တို့ဝေဖန်တာလေနော်ကျွန်တို့တို့အာဘယ်လိုပြောမလဲ blame တာဒီအများကြီးရှိတယ်ကျွန်တော်ကိုတိုင်လည်းပါတယ်တကယ်တော့နိုင်ငံတနိုင်ငံရဲ့နိုင်ငံခြားရေးမူဝါဒဆိုတာ give and take ယော့ဒါကျွန်တော်ပေးမယ်နင်ဘာပြန်ပေးမလဲအဲ့ဒါပဲရှိတယ်အိန္ဒိယတရုတ်မပြောနဲ့ကျွန်တော်တို့အမေရိကလည်းဒီတိုင်းပဲ
kachin sakain chin thing chou nei mye phit la yin daw le an yuji ga fero tbo tu ni mu ma shi yin sakain ba ma bi le phit de atwae tha lai daw kachin na chin ma an yuji a chin chou nei mye au chou yi dui pho saw nai ma la hou bi akhu chin daw pyo nei da ga to hlan yi lou nei de a kha to hlan yi lou nei de a daw a rwe mo lo to hlan yi ma akhu an yuji ga chin daw eao indigenous land ne kain ni go tu ye aw ma ma tha bu indigenous land ne kain kachin chin current community ga le ngg go maha mi a ni ne paung tha de ba chaung le so ro akhu ja kala to lain ye u saung kan da be shi de tu wa a su ya lo te yong win su ya ma bu a la chaung lo khu de lo chan lo pyo khe de wa ma pan ye ဆာမလေးကျွန်တော်ကွန်မန့်တူတူလေးရေးခဲ့တယ်။ဘုန်းကားရဲ့စီဦးစီချုပ်ရယူတဲ့ပုံမှာပေါ့နော်။ဆိုတော့အခုတော်လိုင်းကြီးမှာဥဆောင်နေတဲ့အခုခဏလေးကျွန်တော်ဖုန်းဝင်လာလို့အခုတော်လိုင်းကြီးမှာဥဆောင်နေတဲ့ NUG ကကြာကာလတော်လိုင်းကြီးဥဆောင်အစိုးရပဲရှိတယ်။ဒီတော်လိုင်းကြီးပြီးလို့ရှိရင်ဒီတော်လိုင်းပြီးလို့ရှိရင်ပြီးသူကရွေးချယ်ထားတဲ့ပြည်သူအတိမတ်ပြုအစိုးရပေါ်လာဖက်ဒရယ်ပြည်ထောင်စုစနစ်အရအဲ့ဒီအချိန်ကျလို့ရှင်ဒီ NUG အဖွဲ့ဝင်တွေလည်းပါချင်မှတ်ပါမယ်ထို့နည်း၎င်းပဲအခုဘူနကားလည်းသူအုံဆောင်တဲ့ DNRA ဆိုတဲ့တပ်ဖွဲ့တစ်ခုရဲ့ဦးစီးပဲရှိနေတယ်စကိုင်းတိုင်းတိုင်းလုံးဦးစီးလည်းမဟုတ်ဘူးအဲ့ဒါကိုသူတို့ကချဲ့ပြီးမှသူတို့ကဘယ်လိုပြောမလဲtweets လုပ်ပြီးမှနော်တိုက်ခိုက်ဖို့ပုတ်ချဖို့အမျိုးမျိုးလှက်ပတ်တယ်တကယ်တော့ဆိုရင် DNUG လက်ပြီးသူကရွေးကောက်ထားတာမဟုတ်ဘူးလောလောဆယ်ကျွန်တို့ဒီစကဆိုင်အာနာဒီစစ်ကောင်စီရဲ့စစ်ဘလူးရဲ့အာနာတင်းမှုကနေဖြစ်ပေါ်လာတဲ့တော်လှန်ရေးကာလဥဆောင်ဥရွတ်ပြုနေတဲ့ယာယီအစိုးရပဲရှိရအဲ့ဒါကြောင့်မလို့သူတို့ဟာသူတို့အစိုးရလို့ခေါ်ရင်တောင်မှဒီတော်လှန်ရေးအတော်တွင်းမှာတော့မှအပြောင်းလဲလုပ်နိုင်တယ်ပြည်သူတွေရဲ့ထောက်ခံမှုနဲ့ကန့်ကွက်မှုပုံမှာပဲမှတည်တယ်အဲ့ဒါကြောင့်မလို့ဒီတော်လှန်ရေးအတော်တွင်းမှာကချင်ဖြစ်ဖြစ်ချင်းဖြစ်ဖြစ်ရခိုင်ဖြစ်ဖြစ်ကြရားဖြစ်ဖြစ်ကရင်ဖြစ်ဖြစ်ဒီဗမာပြည်မကတော်လှန်ရေးအဖွဲ့တွေလည်းဖြစ်ဖြစ်ကျွန်တို့စုပေါင်းအင်အားအနေနဲ့ကျွန်တော်တွားတယ်တပ်ပေါင်းစုအနေနဲ့တွားတယ်ဒီတပ်ပေါင်းစုအနေနဲ့တွားတဲ့အချိန်မှာဒီတပ်ပေါင်းစုရဲ့ထောက်ခံမှုနဲ့ဘယ်လိုပြောမလဲတာဝန်ပေးမှုအနေနဲ့ NUG ကတင့်တော်ရင် NUG ကဦးဆောင်မှာပဲ NUG ဦးဆောင်လို့ NUG ကအနာဂတ်အစိုးရဖြစ်ပေါ်လာမယ်ဆိုတာအဲ့ဒါအတိတ်ပဲရှိတော်လှန်ရေးပြီးလို့ရှင်ပြည်သူကပဲပြည်သူအစိုးရကိုရွေးချယ်မှာပါအဲ့ဒါဒီကပုံစံမလို့အဲ့ဒါကြောင့်မလို့အခုလက်ရှိမှာကျွန်တော်တို့လောက်ရမှာက NUG ကလည်းတတိုင်းပြီးလို့ငါတို့အုပ်ချုပ်တယ်ဟဲ့ငါတို့အာဏာရှိတယ်ဟဲ့ငါတို့လက်မှာအာဏာရှိတယ်ငါတို့လှုပ်ချင်တယ်လို့လှုပ်ရတယ်ဆိုတာလုံးဝလှုပ်ဖို့မတင်တော်တယ်လို့ပြောဖို့လည်းမတင်တော့သူနည်း၎င်းပဲတော်လှန်ရေးကာလမို့လို့တော်လှန်ရေးအင်အားစုတိုင်းကစုပေါင်းအင်အားအနေနဲ့ကျွန်တော်တို့တွားရမှာကျွန်တော်တို့ရဲ့တိုက်နေတာကဒီအာဏာရှင်စနစ်မြန်အောင်လှိုင်နဲ့သူရဲ့လက်ကင်တို့ဒီမကဘူးနော်အာဏာရှင်စနစ်ဒီအာဏာရှင်ကကျွန်တော်တို့ indigenous ကောင်းဆောင်တွေမှာလည်းရှိနိုင်တယ်လို့ DNUG မှာလည်းရှိနိုင်တယ် CRPH မှာလည်းရှိနိုင်တယ်ဒီအာဏာရှင်မှန်တမျှကိုကျွန်တော်တို့လူမျိုးကြီးဝါဒရဲ့အာဏာရှင်စနစ်ရဲ့ကျွန်တော်တို့တိုက်ထုတ်ရမှာဆိုတော့ဒီလွတ်မြောက်နေမြေဖန်တည်ရင်လေဒီလွတ်မြောက်နေမြေကိုယာယီဥဆောင်တဲ့เนาะအားလုံးသဘောတူတဲ့တော်လှန်ရေးအင်အားစုအများရဲ့သဘောတူပြီးခန့်အပ်တဲ့ပုဂ္ဂိုလ်အဖွဲ့အစည်းကပဲယာယီဥဆောင်ပါမှာတော်လှန်ရေးအလုံးမှာတော့ပြည်သူရွေးချယ်တဲ့ပြည်သူအစုအယကပဲပြန်ဥဆောင်ပါမှာဆိုတော့ကျွန်တော်တို့ခွဲခြားတတ်ဖို့ကတော်လှန်ရေးကာလအတွင်းဥဆောင်တဲ့အဖွဲ့အစည်းကတရားဝင်အစိုးရအဖွဲ့မဟုတ်ဘူးဆိုတာကိုကျွန်တော်တို့နားလည်ပေးဖို့
တဘောပေါက်ဖို့လိုတယ်အဲ့ဒါကြောင့်မလို့အထူးနည်း၎င်းပဲတော်လှန်ရေးအတော်တွေမှာပေါ်ပေါက်လာတဲ့အာတော်လှန်ရေးအင်အားစုတွေကောင်းဆောင်ကလည်းအနာဂတ်အတွက်သူကဟာတခါတည်းစီဦးစီချုပ်ကာကွယ်ရေးဦးစီချုပ်လုပ်ရမယ်ဆိုတာအဲ့ဒါအတိတ်ပဲရှိအဲ့ဒါကလေးဒီတော့ကအဲ့လိုမတွေ့ဘူးဆိုတော့အဲ့ဒါအဲ့ဒီယာထူးစီးစိန်ဒီမှာနော်အာနာဒီပေါ်မှာကျွန်တော်တို့အခုလက်ရှိမှာကြံနာရှိရမယ့်အချိန်ဟုတ်ဘူးကျွန်တော်လုံးပတ်နေရအာဘယ်လိုပြောမလဲလုံးပတ်နေရမယ့်အချိန်ဟုတ်ဘူးဟုတ်ပြီကျွန်တော်ရဲ့စကားပြန်ဆက်မယ်ဒါကြောင့်မလို့ဒီအာတရုတ်ရဲ့Union of Burma ကိုအသုံးပြုပြီးမှတောင်တရုတ်ပင်လယ်ရဲ့အာဘင်္ဂလားပင်လယ်ရဲ့ဒီအိန္ဒိယသမုတ်တရာရဲ့တောင်အာရှနိုင်ငံတွေကိုစီးပွားရေးအရနိုင်ငံရေးအရစိုးမိုးဖို့စီစဉ်တဲ့ကြံစီထားတဲ့အကြံစီအစီအစဉ်တွေကိုထိုးဖောက်ဖို့ထိုးဖြတ်ဖို့เนาะအကောင်အထည်မဖော်နိုင်အောင်ဟန်တာဖို့အတွက်အိန္ဒိယကကျွန်တော်တို့ Union of Burma ကိုပြန်ပြီးအသုံးပြုတယ်ပြန်ပြီးအသုံးချပြီးမှကျွန်တော်တို့အခုနပြောတဲ့အာသုံးနိုင်ငံချစ်ကြည်ရေးလမ်းမကြီးရဲ့အာကလကတာစစ်တွေအာကန်လွန်ပင်လေလမ်းမကြီးဒီနှစ်ခုကိုအကောင့်ထဲပေါ်ဖို့လှုပ်ဆောင်နေတယ်ဒီနှစ်ခုအကောင့်ထဲပေါ်နိုင်လို့ရှိရင်တရုတ်ရဲ့ policy တရုတ်ရဲ့အကြံစီတွေကိုဟန်တားနိုင်မှာဖြစ်တယ်ဆိုတော့ဒီအကောင့်ထဲပေါ်ဖို့အတွက်တရုတ်ကလည်းအဲ့ဒါကိုသိတဲ့ခါကျတော့ခုနပြောတဲ့ဒီတောင်ဘက်ပိုင်းကလက်နဲ့ကင်ကိုကောင်းကောင်းအောင်တုံးချပြီးမှအိန္ဒိယအစိုးရရဲ့ policy ကိုဟန်တားနိုင်ဒီအချိန်မှာကျွန်တော်တို့အင်ယူဂျီဥဆောင်တဲ့တနည်းပြောလိုက်ရင်ကျွန်တော်တို့တော်လှန်ရေးအင်အားစုကဒါကိုကောင်းကောင်းအသုံးပြန်လေအသုံးချပြီးမှဒီဟာတရုတ်ရဲ့အစီအစဉ်ကိုအကောင်အထည်မဖော်နိုင်အောင်အိန္ဒိယကိုကျွန်တော်တို့တခုခုပေးမယ်ငါတို့အတွက်တော်လှန်ရေးအတွက်လိုချင်တဲ့အရာကိုငါတို့ကပတ်ဖို့လို့ကျွန်တော်တို့တောင်းဆိုလိုက်လို့ရှင်လုံနိုင်ခဲ့လို့ရှင်ခုနကျွန်တော်ပြောတဲ့ဒီထိမ့်ချုပ်နေနေเนาะလွတ်မြောက်နေနေဖန်တီးဘူးဆိုတာမခက်ဘူးလုံးဝမခက်ဘူးဘာကြောင့်လဲအနောက်ဂျော့ဂျီမှာအိန္ဒိယကထိုင်နေတော့မှာလေသူနဲ့လကောင်းမဲ့အိန္ဒိယရဲ့ဒီသုံးနိုင်ငံချစ်ကြည်ရလမကြီးကလည်းဒီဂျော့တလျှောက်မှာရှိနေတာသူ့အတွက်တော့မဟာအခွင့်အရေးပဲဖြစ်နေကဲတရုတ်ဖက်ပြန်ကြည့်ရအောင်တရုတ်ရဲ့ကျွန်တော်တို့တိုင်းပြည်အပေါ်မှာတရုတ်ရဲ့ကျွန်တော်တို့ဘိုင်းအတိုင်းပြည်အပေါ်မှာဘလောက်ထိစိုးမိုးချေလေထားတယ်လဲကျွန်တော်တို့တိုင်းပြည်အတွက်တရုတ်ရဲ့ဩဇာတရုတ်ရဲ့လှုပ်ဆောင်မှုကဘလောက်ထိရှိလဲဆိုတာကျွန်တော်မပြောရင်တော့မအားလုံးသိပြီလားအခုလက်ရှိချိန်မှာတရုတ်ကအများကပြောကြတယ်တော်လှန်ရေးအင်အားစုတွေကိုအသုံးပြုပြီးမှတရုတ်ကြီးပွားရေးအတွက်သုံးချနေတယ်ဟုတ်ပြီကျွန်တော်တို့ဖက်ကရောသူအသုံးပြုတ်တယ်လို့ကျွန်တော်တို့ပြန်လေအသုံးချပြီးမှသူ့ကိုကျွန်တော်တို့တိုင်းပြည်လွတ်မြောက်ဖို့ကျွန်တော်တို့တိုင်းပြည်စစ်ကြင်ဘဝကနေအာဏာရှင်စနစ်ကနေလွတ်မြောက်ဖို့ကျွန်တော်တို့သူ့ကိုအသုံးချနိုင်လားဟုတ်ကဲ့ဆေးဆေးသူတို့ရဲ့အလုပ်ဆောင်မှုကအဲ့လိုပဲဖြစ်တယ်လို့သူတို့ရဲ့အလုပ်ဆောင်မှုကဆေးဆေးပြောတယ်လို့ဥတည်နေသလားလို့တန်တရားဝင်ဆရာဖြစ်နေတယ်ဆိုတော့တရုတ်ကသူ့ရဲ့ policy သူ့ရဲ့မဟာအကြံစီတွေကိုအကောင့်ထဲပေါ်ဖို့မှအပသူ့ရဲ့ policy ကရော့ဒါယူဒီဟာငါပေးဆိုတဲ့ policy မရှိဘူးလို့ကျွန်တော်သုံးသပ်ထားတယ်ကျွန်တော်တိုင်းပြည်အပေါ်မှာအခုကြည့်လိုက်ပါသူလို့ချင်တာအကုန်လုံးယူတာပဲကျွန်တော်တို့တွေ့ပါပေးတယ်ပြီးသူတွေ့ပါလို့လဲမရှိဘူးအခုတော်လိုင်းကြီးတော်မှခုနပြောသလိုလက်နဲ့ကင်အင်အားစုတွေကိုအရှိဘက်လက်နဲ့ကင်အရှိမြောက်ဘက်အာမြောက်ဘက်လက်နဲ့ကင်အင်အားစုတွေကိုတရုတ်ကအသုံးချတယ်ထားပါတော့တရုတ်ကိုအားကိုးတယ်ထားပါတော့ဒီမင်းအွန်လိုင်းဥဆောင်တဲ့အာစကားစနဲ့စစ်ခွဲတွေနဲ့မင်းအွန်လိုင်းမတိုင်ခင်ကအစိုးရအဆက်ဆက်ကတရုတ်ကိုအားမကူးဘူးလား
ကူတာပဲလေမဟုတ်ဘူးလားတယောက်ကအကူတာပဲတယောက်ကြီးကဘာလို့ပေးလဲမပေးဘူးသူ့ရဲ့မဟာအဂျင်စီအကောင့်ထိပုံပြီးသူတို့လုံးကြားထဲမှာကျွန်တော်တို့တိုင်းပြည်ကိုနော်သူ့ရဲ့ထုတ်ကုန်အညံစားထုတ်ကုန်နော်သူ့ရဲ့အညံစားထုတ်ကုန်ရောင်းချမဲ့ဈေးကွက်အနေနဲ့ပဲတုံးတယ်အစိတ်အတောက်တွေဖြစ်စေတဲ့အဆအတောက်တွေရောင်းချပေးနေရတယ်ဆိုတော့အရှိဖက်ကိုမျောကိုတဲ့ policy ကိုကျွန်တော်တို့အသုံးပြုမလားအနောက်ဖက်ကိုမျောကိုတဲ့ policy ကျွန်တော်အသုံးပြုမလားကောင်းကောင်းကျွန်တော်တို့နားလေသဘောပေါက်တယ်အရှိဖက် policy ကတော့ဆယ်စုနှစ်ခုနှစ်စုကျော်ပြီအခုထက်ထိကျွန်တော်တို့တိုင်းပြည်အတွက်ဘာမှအသုံးပြုဝင်တာမရှိသေးဘူးကျွန်တော်တိုင်းပြည်တရားဇာတပစ္စည်းကြီးတွေကုန်ခန်းသွားတာပဲဖြစ်တယ်နော်ကျွန်တော်တို့နေငယ်တွေဆုံးရှုံးသွားတာပဲဖြစ်တယ်ကြကြည့်ရအောင်ရှမ်းပြည်နယ်เนาะကချင်ပြည်နယ်ကြည့်ကြခက်အဆက်ဆက်တော့အစိုးရကကျွန်တော်နေမြင်ဒီကိုကာကွယ်နိုင်ခဲ့သလားအခုတရုတ်ဩဇာခံเนาะအကူကန်မိုင်းလာဝါဒီဘယ်ဗမာအစိုးရကတော်ပြီးမှအာဏာတည်ဆောက်နိုင်တယ်လဲဘယ်အစိုးရကအဲ့ဒီမှာเนาะအုပ်ချုပ်နိုင်ခဲ့တယ်ချိပါအဲ့ဒါတောင်မှကျွန်တို့ဒိုင်းရင်သားလက်နဲ့ကင်ဒီကို blame လုပ်သေးတယ်သူတို့ကိုနိုင်ကောဘာတွေလုပ်ခဲ့တော့ရှိဘူးအနောက်ဘက်ကိုပြန်ကြည့်ရအောင်အနောက်ဘက်မှာရခိုင်ရှိတယ်ချင်းရှိတယ်နာကရှိတယ်ဟိုးဘက်မြောက်ဘက်မှာကချင်ရှိတယ်အိန္ဒိယအစိုးရကဒီနေမြေဒေသနော်အိန္ဒိယနဲ့ဒီနေမြေကအာနေနမိတ်ကနော်ကီလိုမီတာ3200ကီလိုမီတာ3200ရှည်ပြတဲ့နေနမိတ်ကြီးကျွန်တော်တို့ဆက်ဆက်နေတယ်ဒီနေနမိတ်တလျှောက်မှာအိန္ဒိယအစိုးရကငါတို့တိုင်းပြည်ကိုတလက်မှကျူးကျော်ဖို့လား No မကျူးကျော်ဘူးကျွန်တော်တို့နေမြေဒေသတလက်မှမကျူးကျော်ဘူးကျွန်တော်တို့နေမြေဒေသမှာရှိတဲ့တယံဇာတ်တွေရောဥပမာစကိုင်းတိုင်းမှာရှိတဲ့ဒီကျင်းတွေပေါ့လာပြီးတူးဖို့လား No အခုစစ်တွေရင်းနေစိတ်ကန်းနေအခုနသုံးနိုင်ငံချစ်ကြီးလာမကြီးတောင်မှနော်ကျွန်တော်တို့တိုင်းပြည်အတွက်အင်မတန်လိုအပ်နေတယ်လာမကြီးဆိုတာနော်ရင်းနေစိတ်ကန်းဆိုတာလေကျွန်တော်တို့အာခက်အဆက်ဆက်သောမြန်မာအစိုးရကမလုပ်နိုင်ခဲ့တဲ့အရာတွေကိုသူအားလုံးမှာသူ့အတွက်ကောင်းတယ်လို့ကျွန်တော်တို့တွက်လည်းကောင်းတယ်ဘာကြောင့်လဲပင်လေထွက်ပေါက်လာမကြီးနော်ကုန်းလန်းအာကုန်းတွေးလာမကြီးတရုတ်ကတော့ရခိုင်ကန်လုံမှာရှိတဲ့တဘာဝတန့်ွက်တီကိုပိုက်လိုက်နဲ့တွေ့ပြီးမှဟူးတရုတ်ယူနန်ပြည်နယ်ထိတွေ့ထားတယ်လမ်းမကြီးတလျှောက်တရုတ်ဩဇာခံတပ်ဖွဲ့တီကအဆောင်ချထားတယ်တနည်းပြောလိုက်လို့ရှင်အဲ့ဒီလမ်းမကြီးတလျှောက်မှာရှိတဲ့ဒီပိုက်လိုင်းကြီးတွားတဲ့လမ်းမကြီးတလျှောက်တရုတ်ပိုင်ဖြစ်နေတယ်ကချင်ပြည်နယ်ကြည့်ပါရှမ်းပြည်နယ်ကြည့်ပါဟုတ်တယ်စိုးစိုးတရုတ်ကမဖွံ့ဖြိုးသေးတဲ့နိုင်ငံမှန်တယ်နဲ့ဝါမျိုးပြစ်တာတင်မကဘူးပျောက်ဆုံးသွားအောင်လုပ်နေတယ်တရုတ်နိုင်ငံဖြစ်သွားအောင်ပေါ့အဲ့ဒါကိုအတုခိုးပြီးမှဗမာလူမျိုးကြီးဝါဒီတီကလည်းဒီ Union of Burma မှာရှိတဲ့လူနေစုတိုင်းရင်းသားတွေကိုဝါမြူဖို့နှစ်ပေါင်း80သူတို့ကြိုးစားနေတယ်။အရင်တစ်ခေါက်ကျွန်တော် live မှာကျွန်တော်ပြောခဲ့တယ်။ကျွန်တော်ချင်းတိုင်းရင်းသားစာပေတောင်မှတင် जा ခွင့်မရှိဘူး။အဲ့ဒါတရုတ်ဝါဒကိုသူတို့အတုခူတာ။သူတို့ရဲ့အာတာကောဝါဒပေါ့။ဆိုလိုတာကဗမာအားလုံးကိုကျွန်တော် blame လုပ်တာမဟုတ်ဘူး။အဲ့လူမျိုးစိတ်တတ်ရှိတဲ့နိုင်ငံဥဆောင်ခဲ့တဲ့လူတွေကိုကျွန်တော်ပြောတာ။ထားပါတော့အဲ့ဒါအချင်းမလို့အခုလက်ရှိချင်းနေမှာကျွန်တော်တို့တော်လှန်ရေးအတွက်အခုစကိုင်းတိုင်းမကွေးတိုင်းနော်ပြာပုံကြတဲ့ရွာတွေများနေတချို့တော်လှန်ရေးတပ်သားတွေဒီတော်လှန်ရေးပြီးပြီးမှအိမ်ပြန်မဟိတ်ဆိုတဲ့အချိန်ကြလေသူတို့ပြန်မှုအိမ်မရှိတော့ဘူးအနာကတ်အတွက်သူတို့ဘဝရက်တည်ဖို့နော်ရုန်းကန်ဖို့မီးခွက်တည်မရှိတော့ဘူးသူတို့အတွက်တုံညာ
တလေးချန်နေဒါတောင်သူတို့တော်လှန်နေတော့ပေးဆက်နေတော့ဒါကြောင့်မလို့ဒီလောက်ပေးဆက်ပြီးမှတော့ကျွန်တို့ကဒီထက်ခက်စောတိများတယ်ဆိုပြီးမှဒီတော်လှန်ရေးကိုတွန်းဆောက်တွန်းဆောက်လို့လုပ်မလားဟုတ်ကဲ့ခင်လေးကျွန်တော်လာရှုရောက်ဖူးတယ်လာရှုနှစ်ခေါက်သုံးခေါက်ရောက်ဖူးတယ်အဲတချို့တွေကဆရာစကားနဲ့ဟိုဗမာစကားတော့မှမတတ်တဲ့လာရှုမျိုးသူမျိုးသားတွေရှိတယ်ထားပါတော့မန်လေးလာရှုတိမကဘူးမန်လေးရောပဲလေနော်ဆိုတော့ဟိုတလောကတရားပြောတယ်အခုလက်ရှိဒေါ်လာရင်းမှာတဲ့ငါစကမ်းဆန်းနဲ့ကျွန်တော်နေပြောချင်တာအခုလက်ရှိတော်လှန်ရေးမှာနဲ့တကယ်ဗမာဒီကတကယ်တော်လှန်နေပြီမှာတဲ့တကယ်ဟိုသွေးနှောတဲ့ဗမာအတုဒီကတော့အာနာတိဆောက်နေကြတယ်တဲ့ဟုတ်လားတော့မသိဘူးကိုဟာကိုတုံ့တက်ကြပေါ့အခုတော်လှန်တဲ့အညာကတကယ်ဗမာတဲ့သူကပြောတာတော့ဒီအောက်ဘက်ကကောင်းဆောင်လို့တဲ့လူဒီကအောက်ဖက်ကြီးပဲဆိုတော့နောက်ပြီးတော့ online မှာလည်းတတို့ကိုပြောတာနဲ့လူဒီကအောက်ဘက်မှာပုံများတော့ဘယ်လိုပြောမလဲသူပြောတယ်လို့ဆိုနေတာအဲ့ရပြောတာနဲ့လူဒီကတကယ်ဗမာစစ်မဟုတ်တော့ဘဲနဲ့ဟိုတာကောအနုဝင်ကြီးဖြစ်နေတယ်လို့ပဲနော်ထားပါတော့ဆိုတော့ဒီတော်လှန်ရေးကိုကျွန်တော်တို့ပေးဆက်တဲ့ပြည်သူတွေကပေးရှိတာအကုန်လုံးပေးဆက်ပြီးမှာနှစ်နှစ်ကျော်ကျွန်တော်တို့တွားနေပြီအခုတက်တည်းလဲပေးဆက်နေတော့ပေးဆက်ဖို့လဲသူတို့အသင့်ဖြစ်နေတော့ဒီချိန်မှာကျွန်တော်တို့တော်လှန်ရေးကိုဥဆောင်တဲ့ကျွန်တော်တို့ကောင်းဆောင်လူကြီးတွေကဒီလောက်ပေးဆက်မှုရှိပြီးမှတွန်းဆုတ်လုပ်နိုင်ဦးမလားဒီတော်လှန်ရေးမြန်မြန်အမြင့်ပြတ်ပိုင်းဖြစ်နိုင်ဖို့အတွက်လူအပ်တဲ့မဟာဗျူဟာကျွန်တော်တို့ရေးဆွဲဖို့တင်နေလိုအပ်တဲ့ချင်းကမှုတွေလုတ်ဖို့တင့်နေအရှိမျိုးပေါ်လစီသွားမလားအနောက်မျိုးပေါ်လစီသွားမလားအဲ့ဒါဆုံးဖြတ်ဖို့လုပ်နေပြီကျွန်တော်အနေနဲ့တော့နှစ်ပေါင်း80တိုင်းအရှိမျိုးပေါ်လစီနဲ့ဒီတိုင်းပြည်ကြီးကိုဥဆောင်နေပြီမှာတိုင်းပြည်ကြီးပြပုံပေါ်ရောက်နေပြီတိုင်းပြည်ကြီးအယူပဲကြံတော့တယ်ဒီတခါတော်လှန်ရေးတော့အနောက်မျိုးပေါ်လစီကိုချင်းကပြီးမှအနောက်မျိုးပေါ်လစီကိုလက်ကင်ထားပြီးမှကျွန်တော်တို့သွားလို့ရှင်ဒီတော်လှန်ရေးတင်မကဘူးအနာကတ်ကျွန်တော်တိုင်းပြည်ပြန်လည်ထူထောင်တဲ့အချိန်မှတောင်မှတကယ်အကျိုးဖြစ်ထွက်မဲ့ policy ဖြစ်မယ်လို့ကျွန်တော်တို့ယုံကြည်ထားတယ်။ဒါကြောင့်မလို့ပထမအနေနဲ့နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တာကနံပါတ်1ချက်ဒီတော်လှန်ရေးမြန်မြန်ပြီးဆုံးစေချင်လို့ရှိရင်တော်လှန်ရေးကိုဦးဆောင်တဲ့လူကြီးတွေကခေါင်းဆောင်တွေကလွတ်မြောက်နေမယ်ထိန်းချုပ်နေမယ်ဖန်တီးပေးပါ။ဒါမှပဲတော်လှန်ရေးအတွက်ပြည်သူရင်ကုန်ခိုးလောင်ခြင်းနဲ့ဟိုဖက်ကအဖွဲ့ကြီးအဆုလိုက်ပြုံလဲခိုးလုံလို့ရမှာသူတို့ကတိုက်လေရင်သူတို့ရဲ့တင့်ကားသူတို့ရဲ့တန်ချက်ကားကားတွေနော်သူတို့ရဲ့လက်နဲ့တီစစ်တုံးဆောင်ပစိတွေတပုံကြီးသူတို့ခိုးယူလာပြီးမှတိုက်ယူလာပြီးမှခိုးလုံလာနိုင်တယ်သူနည်း၎င်းပဲဒီတော်လှန်ရေးအတွက်တင်မကပဲနဲ့အနာဂတ်ဖယ်ရပီထောင်စုတည်ဆောက်တဲ့အချိန်အနာဂတ်ပြန်လေထူထောင်ရေးအတွက်ပါအကျိုးဖြစ်ထွန်းမဲ့တကယ်အကျိုးပေးမဲ့အနောက်ပေါ်လစီကိုကျွန်တော်တို့ကောင်းကောင်းအသုံးချပြီးမှာလက်ရှိချိန်မှာအဲ့ဒီအနောက်ပေါ်လစီကိုကျွန်တော်တို့ချင်းကပ်ဖို့လဲအတင်းတော်ဆုံးချိန်ဖြစ်နေလေဆိုတာကျွန်တော်တို့အကျိုးမဲ့ယုံကြည်တယ်ဒါကြောင့်မလို့ကျွန်တော်တို့ဒီတော်လှန်ရေးမြန်မြန်ပြင်ပြောက်ဆက်ခြင်းလို့ရှင်အိန္ဒိယကိုချင်းကပ်ပေးကြပါအိန္ဒိယကိုချင်းကပ်ပေးကြပါဒုတိယအချက်အနေနဲ့စကိုင်းကချင်းချင်းဒီနေမြေသုံးခုတန်းဆက်နေတဲ့ဒီနေမြေသုံးခုကိုလွတ်မြောက်နေပြီဖန်တီးပြီးမှအိန္ဒိယရဲ့အကူအညီနဲ့ဒီတော်လှန်ရေးမြန်မြန်ပြည်ပြည်နောက်ဆီစဉ်ပေးကြပါကမ္ဘာတိုင်းပြည်အနှံ့သွားပြီးမှတိုင်ယုံဒီဖွင့်နော်ဆက်ဆံရေးရုံးနေဖွင့်တန်တမန်ကြီးနဲ့လှုပ်ရမယ့်အစားနော်ဟိုမြေပြင်မှာတိုက်ပွဲဖော်နေတဲ့တော်လှန်ရေးအင်အားစုတစုနဲ့တစုကြား
တွေးကွေးအောင်တဖွဲနဲ့တဖွဲရန်ဆောင်ပေးမယ်အစာအဖွဲတစ်တီထူထောင်မြမခပိုက်ဆောင်တက်တည်ဖွဲ့စည်းမယ်အစာနော်တော်လှန်ရေးကိုတော်လှန်ရေးလို့အတုံးချပြီးမှအခုကျွန်တော်တို့လိုချင်တဲ့ပန်းတိုင်ရရှိဖို့တခုဒီတော့နီလန်းဖြစ်တဲ့ဒီတော်လှန်ရေးကိုတော်လှန်ရေးအတိုင်းအတုံးချပြီးမှအကောင့်ထေပေါ်ပေးကြပါဒေတော်လှန်ရေးအင်အားစုဖြစ်ဖြစ်ဒီတော်လှန်ရေးအဓိကရင်မှန်းချက်ပန်းတိုင်ကြောက်နိုင်ဖို့အတွက်စီယုံတိမ်တွင်ပြီးမှအတူလက်တွဲတိုက်ပွဲဖော်ဆောင်ပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော် live ကဒီလောက်ပါပဲတင်ရတော့ဒီလောက်ပါပဲကျွန်တော်အချိန်ရလို့ရှင်တော့အာတခြားအကြောင်းအရာတွေဖြစ်ဖြစ်နောက်ပြီးတော့ဒီအာအိန္ဒိယနဲ့တရုတ်ရဲ့နိုင်ငံခြားရေး policy အကြောင်းအရာကိုလည်းကျွန်တော်တတ်နိုင်တဲ့လောက် live ထွင်ဖို့ကျွန်တော်ပြန်ပြီးစူးစမ်းအောင်မယ်တင်ရတော့ဒီနေ့တော့ဒီလောက်နဲ့ပဲကျွန်တော် live အဆုံးသတ်ပါရစေအားလုံးကျေးဇူးတင်ပါတယ်အာနောက်ပြန်လေဆုံတွေ့ကြရအောင်ပါနော်